မြန်မာပြည်နယ်ထွက်ကုန်များကိုအခြေခံထုတ်လုပ်ထားတဲ့ High Class Whisky ဟာအရေးသွေးမြင့်ပြည်တွင်းရမကထွက်ကုန်တစ်ခုဖြစ်ဈေးကွက်အတွင်းနေရာတစ်ခုကိုရယူအောင်မြင်လာခဲ့ပါတယ်။ရွှေရောင် Whisky ကောင်းတစ်ခုဖြစ်တဲ့ High Class Whisky ကိုဝိုင်းဝန်းဖန်တီးခဲ့တဲ့သူတွေထဲမှာ ABC ရဲ့အုပ်စုဝင်ညီနန်းကံမီများဖြစ်တဲ့မန်လေးကရွှေမင်းများရဲ့ချက်ဆက်ရုံရှမ်ပီနယ်ဟဲအုပ်မြို့နီတောင်လေးလုံးကမြနဒီပြောင်းအစီချူဆက်ရုံရန်ကုန်တာရုကန်ဆက်မှုဆောင်ကမြနဒီပလင်းတို့ဆက်ရုံနဲ့တာကီရာက YD အရက်ချက်ဆက်ရုံဘယင်းအောင်ကအေရှာဘေဗရေဂျစ်ကမ်နီလီမိတက်တို့ပါဝင်ကြပါတယ်။ထောက်လို့သူတို့ရဲ့လုပ်ငန်းကြောင့်ကျမှုအတွေ့အကြုံချင်းကျမှုစေတနာအပြည့်ဖြင့်စူးစမ်းတီထွင်ဖန်တီးမှုများဟာ High Class Whisky ရဲ့တမိုင်းကြောင်းကိုရွှေရောင်နှံ့စေခဲ့ပါတယ်။နှစ်များစွာလည်ပတ်အောင်မြင်ခဲ့တဲ့မန်လေးရွှေမင်းများအရက်ချက်ဆက်ရုံကို 1996年嘛，那时ABC公司的曼尼金director吴同文呢，你别读吴作文都个，我表扬有几把哩。那时以前嘛，雪米面哈，Red Five Spirit，RS路口的，阿爷对比阿爷蛋阿爷西面个，透露的是比，你妈在那个农业，RS机会为主，关系也该农家个，办生也有办个把哩。雪米面哈，阿奶奶爷嘛，有时来的，表呢，阿家边那面个，阿东表比，RS七路的，你妈比嘛，阿姐妈做，使用起来别把哩。 ใจงูยกสีลาเร่เปียงจามยากูอสูดันเนอโมอโมอไมตรัยปูมยากูซิซิเผ่ทุบีชนิดจะท้าตัวกาเซียนยีพ่อเดลงงานจึงกาซาเต็มบีอสินเซนเชลูยาบาลีอาร์เรสทอลงมูอสินไนมายูซีปัญญาชินยาท้าชีบีเคมีดากวยกามยาเนดากวยซิซิจีอเยดุยกูยานงบีเทิงจูปีในยีโนจองชวยมีมยาเยเชเซยงกาทวชีลาเร่อาร์เรสมยาหามยามายามกาทอลงมูซีกวยด้วยนามันวะอสินลูอมยากาอติมาปิวกา ယုံကြည်စိတ်ကြွစွာအားပေးသုံးဆွဲနေရတာဖြစ်ပါတယ်။2020ခုနှစ်မှာရန်ကုန်မြို့တာကီတာဆက်မှုဇုံအတွင်းကWDအရေးချက်ဆက်ရုံကိုထပ်မံဝယ်ယူပြီးအရက်စီထုတ်လုပ်မှုပမာဏနဲ့ဈေးကွက်ကိုတိုးမြင့်ချဲ့ထွင်နိုင်ခဲ့ပါတယ်။2019ခုနှစ်ကစတင်ဖြတ်သန်းခဲ့တဲ့အတွေ့အကြုံကောင်းများအရာအဓိကအသုံးပြုရတဲ့စံချိန်မီအခြေခံကုန်ကြမ်းများအရေးသွေးပြည့်မီစွာအလုံးလောက်ရရှိနိုင်ရန်အတွက်2019ခုနှစ်မှာရ
Korea အေက2500တွင်ပြောင်းဆိုင်ခင်းများကို contract နှင့်ဖြင့်စိုက်ပျိုးစေခဲ့ပါသည်။ပြောင်းများကိုအင်္ဂလိပ်ကမြေနီကျွန်းပြောင်းခင်းများမှတဆင့်အဆင့်ဆင့်တည်းယူကာမျက်နှာပြည်ဆက်ယုံကိုတင်ပို့ရောင်းချကြပါသည်။ဒေတာကံပြည်သူများအလုတ်ကိန်းနှင့်စီးပွားရေးဘဝများတိုးတက်မြင့်မားလာပြီးကမ္ဘာနီအနေနဲ့လည်းဒေတာတွင်လူမှုတာဝန်သိတတ်မှုများကိုဂရုစိုက်ဖြည့်ဆည်းဆောင်ရွက်ပေးရရှိပါသည်။တနင်္လာနေ့တန်6000ကျော်အတွက်ရှိတဲ့ပြောင်းစီတွေကိုမြန်မာပြည်ဆက်ယုံမှာခင်မီဆက်ကရီယာများနဲ့ချွေလေးအချောက်ခံတို့လောင်ပြီးမန်လေးရွှေမြင့်မြန်နဲ့ရန်ကုန် YD ဆက်ယုံတို့ကိုတင်ပို့က RS များချက်လုပ်ပါတယ်အဲ့ဒီပထမဆုံးစား RS များကို Blended Whiskey ထုတ်လုပ်နိုင်ရေးအတွက်ရန်ကုန်ဒေသကြီးရွှေပြည်သာမြို့နယ်တာလူကန်ဆက်မှုဇုံမှာတည်ရှိတဲ့မြန်မာပြည်ပလင်းတို့ဆက်ယုံကိုပေးပို့ရပါတယ်မြန်မာပြည်ပလင်းတို့ဆက်ယုံကို2010ခုနှစ်မှာစတင်ထူထောင်ခဲ့ပြီးကျွေမြင့်မြန်ရဲ့ဆက်ယုံနဲ့ YD ရဲ့ဆက်ယုံများမှာတင်ပို့လိုက်တဲ့ RS ကုန်ညားများကိုကမ္ဘာ့ထောင်ငံများဖြင့်ပို့တော်မှာလေ။တက်မှတ်ထားတဲ့အနံ့အရသာဖော်မြူလာအတိုင်းရောစပ်ထားတဲ့ Special Blended Whisky များရရှိနိုင်ရန်အတွက် Web တချာတည်သားစီများအတွင်းတက်မှတ်ကာလတစ်ခုအထိအပားကျစေရန်တူလုံရနေပါလေ။နိုင်ငံများမှာတင်သွင်းထားတဲ့ကိုယ်ပိုင်အသားစိတ်ပါပလင်းကုန်များအတွင်းရောစပ်ထဲသွင်းထုတ်လုပ်နိုင်ရန်ပလင်းများကိုအမုံအမွားအမိုက်တရိုင်များပြင်းစင်မှုရှိမရှိစစ်ဆေးခြင်းနဲ့အဖုံးပိတ်ခြင်းအတုအပမပြုလုပ်နိုင်ရန်ကွန်ပျူတာလေဆာလော့နံပါတ်ရိုက်နှိပ်ခြင်းပလင်းများအားအပူဝင့်ပြင်အကျောက်ခံခြင်းကုန်းသွန်းကုန်းလူစိတ်ကောင်းကမ်းနှိပ်ခြင်းပလတ်စတစ်အလွှာဖုံးအုပ်ကပါကင်ထိုးပိုးခြင်းစတဲ့လုပ်ငန်းစဉ်အဆင့်ဆင့်ကိုကျွမ်းကျင်လုပ်သားများနဲ့ခင်မီအရှင်းမြင့်ဆက်ကရီယာများနဲ့ဆက်နွှဲကြထုတ်လုပ်ရပါလိမ့်ဟိုင်ကလပ်ဝီစကီရဲ့အဓိကအားသာချက်ကတော့ကုန်ကျစရိုက်ပျိုးခြင်းမှပလင်းကလပ်ပါကင်ထုတ်လုပ်ခြင်းဖြင့်လုပ်ငန်းစဉ်အဆင့်ဆင့်မှာဘယ်သူနဲ့မှမတူတဲ့မိမိတို့ရဲ့ကိုယ်ပိုင်ကုန်ကျများနဲ့စိတ်ကြိတ်ရာနှုန်းပြည့်စီမံထုတ်လုပ်နိုင်ခြင်းကြောင့်အရေးအတွင်းနဲ့အရသာမှာအခြားအမှန်စိတ်များထက်အဆင့်မြင့်မားပြီးစိတ်ချယုံကြည်ရခြင်းလည်းဖြစ်ပါလေ။ဟိုင်ကလပ်ဝီစကီကိုပလင်းရွယ်စား၄မျိုးဖြင့်ထုတ်လုပ်အောင်မြင်ပြီးတဲ့နောက်High Class Whisky အမျိုးမျိုးကို Asia Beverages Company ကမြန်မာတိုင်းနိုင်ငံလုံးသို့တာဝန်ယူဖြန့်ချီရောင်းချပြီးအယောင်ကိုယ်စားတော်ကြီးများနဲ့အကျိုးအမြတ်ညီလူညီမျှရရှိမှုတောက်သုံးသူများနဲ့ရင်းနှီးနှွေးထွေးသောဆက်ဆံမှုတို့ကိုတည်ဆောက်ရင်းကမ္ဘာ့ရဲ့ဈေးကွက်ကျောင်းကျင်ဝန်ထမ်းများဟာမြန်မာပြည်အနှံ့ဖြန့်ချီရေးရုံးဝယ်25ခုနဲ့လက်လီလက်ကအယောင်ဆိုင်ပေါင်း2000ကျော်တို့ကပူးပေါင်းအားထုတ်ခဲ့ကြပြီး
မြမပြည်တော်မှာရေရှည်တည်နှံခိုင်မြဲယုံကြည်စိတ်ချရတဲ့အမတ်တစိကောင်တစ်ခုဖြစ်လာရေးအတွက်အဆင့်မီ High Class Whisky ကို2021ခုနှစ် February လမှာစတင်ထုတ်လုပ်ခဲ့ပါတယ်။ယနေ့လက်ရှိအချိန်မှာ High Class Whisky ဟာအချိန်တို့တွင်ဈေးွက်ရဲ့ထိပ်တန်းမှဈေးအဖြစ်နေရာတစ်ခုကိုအခိုင်အမာရယူပိုင်ဆိုင်နိုင်ခဲ့ပြီဖြစ်ပါတယ်။High Class Whisky ရဲ့ Premium Quality ဖြစ်တဲ့ Red Edition ကို2013ခုနှစ် January လမှာထုတ်လုပ်ခဲ့ပြီးထုတ်ကုန်အသစ်ဖြစ် Captain's Brand ကို2012ခုနှစ် September လမှာတိုးချဲ့ထုတ်လုပ်ခဲ့ပါတယ်။ Company ရဲ့ရမညပန်းနိုင်ငံကတော့နောက်9နှစ်တွင်မြန်မာပြည်မှာအအောင်မြင်ဆုံးရမကထုတ်လုပ်တဲ့အမျိုးသားပိုင် Company ကြီးတစ်ခုဖြစ်ရပ်တည်နိုင်ရန်ဖြစ်ပါတယ်။လုပ်ငန်းအောင်မြင်ရန် Company ရဲ့ Quality Above All ဆိုတဲ့စောင့်မှုအတိုင်းအားလုံးပြတာလုံးကောင်းမွန်တဲ့ရေသွေးကိုအဓိကထားဆောင်ရည်လျက်ရှိပြီးတောက်သုံးသူများအတွက်ဘေးဥပါမဖြစ်စေဘဲယုံကြည်စိတ်ချရာကစိတ်ကြည်နှမှုပျော်ရွှင်မှုကိုပေးနိုင်တဲ့အနားရတာနဲ့ပြည့်စုံတဲ့ကုန်ပစ္စည်းများကိုထုတ်လုပ်ဖြန့်ချိပေးနေတာဖြစ်ပါတယ်အချိန်တို့တွင်အောင်မြင်မှုရရှိအောင်ကြိုးစားအားထုတ်မှုပြည့်ရုံလေးနဲ့လူငယ်ပတ်ဝန်းကျင်တွင်အမှားတစေအားပြင်းပြစွာပြန့်နှံ့ရောက်ရှိနိုင်ရန်အတွက်အယောင်မြင့်တရေပွဲတော်များဂီတဖြိုပြီးပွဲများအားကစားပြိုင်ပွဲများကိုမြန်မာနိုင်ငံတဝန်းရှိမြို့ကြီးများအနှံ့ဆန္ဒရာသီပွဲတော်များနဲ့အတူအမြင့်ပြတ်ကျင်းပပေးခြင်းရာသီလိုက်ကန်ဆန်းမဲနဲ့ဂျေဇူးတို့မြန်ကြီးအစီအစဉ်တို့ဖြင့် High Class Whisky ရဲ့ရောင်းအားကိုအဓိကအရောက်ကိုယ်စားလှယ်တော်ကြီးများရဲ့ကူညီရောင်းချပေးခြင်းများဖြင့်အဆုံးကိုညှင့်တင်ရရှိနေပါသည်။ကမ္ဘီရဲ့ကျွမ်းကျင်မှုနယ်ပယ်ပြည်ပြည်မှဝန်ထမ်း900ကျော်အတွက်ဂျာမန်ရေးပညာရေးလေ့ကျင့်ရေးစီဝိုင်းဆိုင်ရာကွက်လပ်ပြည်စည်းပေးခြင်းတို့ကိုလည်းအလေးထားဆောင်ရွက်နေပါတယ်။ High Class Whisky နဲ့အတူရွှေမြင့်မြအရက်ချက်ဆက်ယုံ၊ YB အရက်ချက်ဆက်ယုံ၊ညနေပြည်တီးနာချောက်ခံဆက်ယုံ၊ညနေပြည်ပလင်းတို့ဆက်ယုံ၊ Asia Beverages Company Limited မိသားစုများ၊လုပ်ဖော်ကိုင်းမြများ၊ဝန်ထမ်းများဟာကမ္ဘာ့ရဲ့အနာဂတ်အတွက်နိုင်ငံတကာအစီအမီထုတ်ကုန်တင်များဆက်လက်တည်ထွင်ထုတ်လုပ်ကာနိုင်ငံတကာဈေးကွက်တို့ထိုးပေါက်ရောက်ရှိနိုင်ရင်အခြေခံစောင့်အုံများအဆင့်မြင့်သည်ဒီမှာကံကောင်းမှုစနစ်များတိုးတက်ကောင်းမွန်ရေးဝန်ထမ်းများနိုင်ငံတကာအဆင့်ဘုဟုတုဒ်နှင့်အတွေ့အကြုံများပုံမူရရှိရေးလေ့ကျင့်သင်ကြားပေးရေးအစီအစဉ်များကိုချမှတ်ပြီးနိုင်ငံအတွက်ကုန်ထုတ်ဆောင်ရစုများလူဆောင်အားရင်းမြစ်များတိုးမြင့်ရရှိနိုင်စေရန်ရည်ရွယ်ဆောင်ရွက်နေကြပါသည်ရွှေမြင့်မြဟာမန္တလေးမြို့ရှိ RS ချက်လုပ်တဲ့ဆက်ယုံများထဲမှာရည်စူးတန့်စင်စနစ်ကိုပထမဆုံးအကောင့်ထည့်ဖို့ရှင်းသုံးခဲ့ပါသည် Corporate Social Responsibility လူမှုရေးတာဝန်တည်ထောင်မှုများကိုလေးစားလိုက်နာကျင်သုံးတဲ့အနေနဲ့တက်ဆိုင်ရာကတတ်မှတ်ထားတဲ့ပေါင်းရှင်ထိန်းသိမ်းရေးဝန်ထမ်းများတွေလုပ်ငန်းဝင်ဥပဒေများနဲ့ရပိုင်ခွင့်များဒစိမ့်ကုန်ပစ္စည်းများရဲ့အရည်အသွေးဆိုင်ရင်ဆိုင်ကျုံးများကိုအပြည့်အဝလိုက်နာကျင်သုံးရရှိပါတယ်။အခြားပရဟိတလူမှုရေးလုပ်ငန်းများကိုလည်းကာအားလျော်စွာဆောင်ရွက်ရရှိပါတယ်။ဒီဖက်တလမ်းမှာလည်းနိုင်ငံတော်ရဲ့ပုံလိကကဏ္ဍဒီပပင်းကုန်စားသူကဏ္ဍတွေနိုင်ငံများဝင်တက်သားစီခြင်းအလုပ်ကိန်းတင်များပေါ်ထုတ်ပေးခြင်းနိုင်ငံတော်အတွက်အခွန်ဘာနာများရရှိစေခြင်းတို့ကိုဒိုင်းနာကမ္ပဏီတစ်ခုအနေနဲ့ပံ့ပိုးဖြည့်ဆည်းကာနိုင်ငံစည်းဝါးကိုပုံမတောင်းတင်းခိုင်မာအောင်ဝိုင်းဝန်းဆောင်ရွက်ကြပြီးအောင်မြင်မှုခရီးလမ်းကိုဆက်လက်ရှောက်လန်းသွားနိုင်ဦးမှာပဲဖြစ်ပါတော့တယ်